အမေဘနနာအိမ်မတော်အလုပ်တွေလုပ်ခဲ့ကြတယ်အလုပ်လုပ်တယ်ဒီအလုပ်ပေါ်ကနေပြီးတော့ဝင်ဝင်လေးရလာတဲ့အခါမှာဟိုမှာထောင်စားမရှိတဲ့သူတွေဆိုရင်လည်းပဲဒီဝင်ဝင်လေးကနေပြီးတော့နေစဉ်စားတောက်နေထိုင်ဖို့ဝယ်ချမ်းနိုင်တယ်ဒါပေမဲ့အမားတို့မြင်ခဲ့ကြခဲ့တာကြတော့ထောင်ထဲမှာအလုပ်တွေလုပ်ကြတယ်ချိန်တိုင်းတားလျှောက်ဒါပေမဲ့သူတို့ရလာတဲ့ငွေကဆော့ဆော့ပြောခဲ့တယ်လို့ပဲ
ခိုင်းနေပြန်ပါပဲတခါတလေကျရင်အဲ့လိုနေထောင်လို့ပို့လိုက်တယ်လို့နေနေတဲ့ခါကျတော့အဲ့ဒီမှာဟိုထောင်မှုတွေကတော့ခွဲတန်းချပေးလိုက်တဲ့အခါသူတို့နဲ့အဲပလန်နံပါတ်သိနေလူကတော့ညံ့ညံ့ရပြီးတော့သူတို့နဲ့ပလန်နံပါတ်မသိနေလူကတော့နေနေပဲရတယ်ဒါပေမဲ့တကယ်တကယ်အလုပ်လုပ်ပြန်တော့လေအဲ့ပလန်နံပါတ်သိပြီအလုပ်ခမများများဖို့အလုပ်ငန်းများများထားတယ်ပါသူတို့ကတော့မနေဘူး သူကထောင်မှုနဲ့ဘာလို့ခိုင်းခိုင်းလို့မအားဘူးတပတ်ကလူရကလူပြရတယ်ဆိုတော့ကျန်တဲ့လူရကလူပြရတယ်ဆိုတော့ဒီဟာကနှစ်ဆင့်သုံးဆင့်ခေါင်းပုံဖြတ်ခံရတဲ့လူကြီးနေနောက်တစ်ခုကအဲ့ဒီခေါင်းပုံဖြတ်ခံရတဲ့ထားတဲ့အထဲမှာညီမလေးတို့ဟိုတခြားစိတ်ဖြစ်စည်းမှုတွေလည်းရှိသေးတယ်ဆိုတော့တခြားစိတ်ဖြစ်စည်းမှုတွေအတွက်ကိုညီမလေးတို့စိတ်ပိုင်းဆိုင်ရာအရာဘယ်လိုများချုပ်ဖြတ်ခဲ့တယ
ချင်းဝင်ဝင်ကြအောင်ဘာတွေလုပ်ရကောင်းလဲဆိုတာဒီမှာလေးတစ်ချက်ဆွေးနွေးပါလားသူတို့ဘက်ကအများကြီးလုပ်ရနိုင်ငံတော်ဘက်ကလည်းအများကြီးအဲ့ဝန်ထမ်းတွေဘက်ကနေပြီးတော့အများကြီးလုပ်ရမှာပေါ့နော်တကယ်တမ်းခွဲပြီးပြီးအလုပ်ခွဲပြီးပြီးဆိုလို့ရှင်လေညံ့မြတ်တတဖြစ်ဖို့သူ့လူခုလူကြီးရဲ့လုံးမထားပဲနဲ့အားလုံးတပြေးညီလုပ်ပြီးမှုအဲ့ဒါမျိုးကသူတို့လုပ်ပြရမယ်အလုပ်နောက်ပြီးတော့လုပ်ပြီးပြီးွားလို့ဒီလူတယောက်ကကျမ်းမရေမကောင်းဆိုလို့ရှိရလေသူတို့ဘက်ကနေပြီးတော့ပြေဝကျမ်းမရေဆောက်ရှောက်မှုပေးဖို့နောက်ပြီးတော့သူတို့ကျွေးတဲ့အစာအာဟာရမှလည်းတော့မပြေဝဘူးအဲ့ဒါကြတော့လေအဲ့ဒီဟာကိုလည်းတေချာကလေးကိုကြည့်ပြီးတော့ကြီးကျက်ပေးနိုင်တဲ့လူမျိုးကအဲ့တော့အကောင်းဆုံးပေါ့နောက်ပြီးတော့ကလေးတချို့ဆိုကလေးမိတွေပါလာတယ်ဒီမှာကလေးလေးတွေပါလာတော့အဲ့ကလေးလေးတွေရဲ့ဇာဝနေရေးရအစာအကုန်လုံးကိုအကုန်လုံးသူတို့ဘက်ကနေပြီးတော့လိုက်ကြည့်ပြီးတော့လုပ်ပေးနိုင်တယ်အခုကတော့သူတို့ကတော့ဝင်လာပြီဆိုရင်ဝင်လာပြီးွားတဲ့လူပဲဒီတိုင်းပဲအခန်းထဲမှာပဲနေသူတဲ့သဘောမျိုးတွေပေါ့ကျွန်တော်တို့အချင်းတူချင်းချင်းရတော့ဒီလိုပဲကိုယ်မှရှိရင်သူ့ကိုမျှကြွေးဒီလိုမျိုးပဲနေပြီးတော့ပဲဖြတ်တန်းခဲ့တာပေါ့ကျွန်တော်တို့တစ်ခါတစ်ခါကျရင်တော့စိတ်ပြီးစီမှုတွေကတော့များတာပေါ့မဟုတ်ရဲ့ဘာမှကိုယ်နဲ့မဆိုင်တဲ့အော်လို့ဖေးနဲ့တိမ်ကြုံပြီးဆဲသွားတာတို့ဘာလို့မျိုးနေတဲ့ရှိတာပေါ့အရက်ခံရတာရှိသေးလားရိုက်ခံရတယ်ဆိုတာတော့အဲ့လိုမျိုးအကုန်လုံးတော့တင်းကြုံပြီးတော့သူတို့ဝင်မြိုက်ပြီ။ဘူရန်ပြင်းဖြစ်တဲ့လူကိုခေါ်ပြီးတော့ရိုက်။အဲ့ဒါမျိုးကလည်းသူတို့ဗေဒမှာနေတဲ့လူတွေရပဲအဓိကပဲ။ဖြစ်တယ်ဖြစ်တယ်ဆိုလို့ရှိရင်မသိအောင်ဖုံးနှားပေးမယ်ဆိုတာမရှိဘူး။ပြေးပြေးပြီးတော့ထောင်မှုအပြေးသွားပြောပြီးတော့မှအဲ့လူတွေရောကောင်းကောင်းအပြစ်ရပေးပြီးတော့သူတို့ကကျင်းနေတဲ့လူမျိုးတွေရတယ်ရှိတာ။ So mamimi ဆက်စင်းနေပြီဒီမှာလေဒီချင်းသူတွေကဘယ်လိုချင်းသူပဲဖြစ်ဖြစ်ထောင်ထဲမှာရောက်လာတဲ့အခါဆိုတော့အဆောင်မှုနေမှုဆိုတဲ့လူမှုဒုက္ခတွေရှိတယ်။အဲ့ဒီပြင်စိတ်ပိုင်းဆိုင်ရာဒုက္ခတွေရှိတယ်။နောက်ဒီညီမလေးပြောသလိုစိတ်ထဲမှာအနာတရားတွေရှိနေတယ်ဖြစ်ကြနေတယ်။အဲ့ဒီစိတ်ပိုင်းဆိုင်ရာတွေကိုဆိုတော့ဒီထောင်ထဲမှာလုံးလုံးပဲလုံးလုံးပြီးစုဆောင်းသွားမယ်။ထောင်အပြင်ကိုပြန်ပက်ခါသူတို့ဘဝအတွက်ရည်တည်ချက်ဝေကြီးတော်၎င်းနောက်ပြီးတော့အတက်ပညာပေါ့နော်။အတက်ပညာတော်၎င်းပါသွားရင်အာသူတို့ပဲအဆင်ပြေမယ်ပေါ့ဆိုတဲ့ခါကျရင်ဒီစစောပြောတဲ့စိတ်ပိုင်းဆိုင်ရာအနေထားပေါ့ဝေကြီးအတက်ပညာဘဟုသူကအဲ့ဒါမျိုးတွေအတွက်ကိုအာမတို့ဘယ်လိုဝိုင်းကုန်နိုင်မလဲပေါ့ဒီလက်ရှိတိုင်းရဲ့အခြေအနေလေးနဲ့ထောင်ထဲမှာတော့အဓိကတော့ဒီအဓိကခံရတဲ့အားရဒီအပြစ်မရှိရနေပါတော့မိဘတွေထောင်ကြလို့ချိန်မသိမ့်မဲ့လူရှိလို့ခေါ်လာတဲ့ကလေးဥမာညှော်မှုလာမယ်ညှော်ချုပ်လာမယ်ထောင်ဧည့်သည်တခုတရောလာမယ်ဆိုရင်မနေ့6နိုင်လောက်တည်းကကစ်ပုံပေါ်ပါကစ်ပုံဆိုတဲ့သဘောကွာဒီမှာကိုယ်မှာရှိတဲ့ပစ္စည်းပစ္စည်းအကုန်လုံးကိုတဏှာထဲမှာစုပြီးပုံပြီးတော့မှအဲ့ဒါကိုအဝေးဖြူနဲ့အုပ်ထားပါတော့ဘာပစ္စည်းမှမမြင်အောင်လူကြီးလာလို့ရှိရင်လူတွေပဲတန်းစီထိုင်နေအဲ့လိုမျိုးတုံတဲ့အခါမှာလူကြီးက6နိုင်ထိုးတဲ့ကစ်ပုံပေါ်လာတဲ့ဆို6နိုင်ရည်စာလို့စိုင်းနိုင်မလား7နိုင်7နိုင်အဲ့ဒီမှာထမင်းမုံဝင်လာဝင်လာတဲ့ခါကျတော့နေရာကြက်ကြက်တောက်ပူနေတယ်နေပူထဲမှာထမင်းမုံချတယ်ပဲဟင်းမုံချတယ်လူကြီးက7နိုင်ကျော်မှပြန်တယ်အဲ့ချိန်မှာကလေးတွေကဗိုက်စာလို့ငိုတယ်ငိုတဲ့ကလေးကိုအော်တယ်ဟစ်တယ်ဆဲတယ်ဆိုတော့ဟို
ตะเส้นเส้นบ่เนาะวนน่ะเมียวเปียวอีอ่ะตะคาขับมาตินเนาะคลีโหย่ไปเนาะตาမျိုးนี่ก็ตะเนี่ยไปเห็นบ่ว่าสู้ซาลุไม่ย่าหรอกเนาะดาใบแม้โหโจ๊ะรู้สิเหรอจ๊ะบ่ปู้โหเลยไข่เนี่ยบ่ดาใบเราเวโหจ๊ะรู้สู้ว่าแล้วเฉยๆชื่อไข่กูเราเท่ามาแล้วดาမျိုးด้วยซีซั่นนี่ไม่ชื่อบ่เนาะจ๊ะว่าตะคาเราญ ကိုယ်လည်းပြောရတာရှိတယ်။ဒါရင်အချိန်ကိုတတ်မှတ်ပြီးပေါ့နော်။ဒါမျိုးတွေကျွန်တော်တို့လုပ်ခဲ့တာရှိတယ်။နောက်တစ်ခုကကြာတော့ထောက်လိုက်ပါလုပ်ခိုင်းတယ်။အလုပ်ခိုင်းပြီးခုနောက်ပြောသလိုပေါ့နော်။ပဲကြီးတော်ကတော့လောက်ပဲရ။အဲ့ဒါမျိုးမဟုတ်ဘဲနဲ့သူတို့ထောက်လိုက်ပါလုပ်ခိုင်းပြီးတော့အပြေးရတော့တော့မရပါပဲ။တင်းတင်းမြတ်တာရေလောက်ခလာစားပြီးဒီလာစားအောင်ဆူတာ။ပြီးတော့သူတို့တိတယ်ကျ
ဒီမှာနှစ်ခုကြာလာတဲ့အမှုပြန်မလုပ်အောင်ပေါ့နော်အဲသူတို့အတွက်ရင်းနှီးလေးတစ်ခုရှာအဲဒါမျိုးလုပ်တာတော့မဟုတ်ဘူးဆိုလို့ရှိရင်ခုနလိုပေါ့နော်ဒီဝိုကေးရှင်နယ်ထရိနင်းပုံစံမျိုးထောက်ထားမှာပေးမလားခုနပြောသလိုပဲအဲစာပတ်ပြောသလိုပဲသူ့ဒေတာတွေသူတင်ညော်တဲ့ဝိုကေးရှင်နယ်ထရိနင်းမျိုးကိုပေးအပြင်ပြတ်ထွက်လာရင်ဒါနဲ့ပတ်သက်ပြီးတော့အလုပ်လုပ်ပေါ့နော်နောက်တစ်ခုအတိကလ
ဒီကနေ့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 
ကျွန်မနေနေကတော့ဟိုကကျောင်းကူလာပေါ့เนาะကျောင်းကူလာတော့ဂျပန်ထောင်နေထဲမှာဆိုလို့ရှိရင်သူတို့ကသူ့အချိန်လေးနဲ့သူပေါ့เนาะဟိုကစားတဲ့အချိန်ရှိမယ်တီဗီကြည့်တဲ့အချိန်ရှိမယ်စာဖတ်တဲ့အချိန်ရှိမယ်နောက်ပြီးတော့ဟိုအချင်းချင်းစကားပြောတွေ့တဲ့အချိန်ရှိမယ်နောက်ပြီးတော့အစားတောက်ကိုလည်းပဲသူတို့ရဲ့ဟိုစေယုံတွေကပုံစံလိုမျိုးပဲအာဟာရပြည့်အောင်လို့သူတို့စီစဉ်နေပေါ့เนาะဆိုတော့နောက်တ
တော့တချို့ဆိုလို့ရှိရင်ဟိုဥမာနိုင်ငံသားမှဆိုလို့ရှိရင်overstay ဖြစ်ပြီးတော့တော်ဝင်လိုက်ရတယ်လူတချို့ဆိုအပြစ်မှထက်တောင်မှအထဲမှာကလုံခြုံနေပြီးတဲ့ခါကျတော့သူတို့ထမင်းတောင်မှဟောဝါစာတယ်ဟောဆိုရဲစကားလုံးမျိုးလဲကြားဘူးလဲပေါ့နော်ဆိုတော့ဘာပဲပြောပြောအဲ့လိုပုံစံမျိုးနဲ့ဟိုထွက်လာတဲ့အခါမှာစိတ်တက်လူတက်ပေါ့နော်ဆိုတာနဲ့အထဲမှာဟို ပြုစုလဲပေါ့เนาะဆိုတော့ဟိုအဲ့လောက်အဆင်ကြီးဒီမရောက်သေးရင်တော့မှတဆင်ချင်းတဆင်ချင်းတဆင်ချင်းမှပြင်သွားလို့ရပါတယ်နောက်တစ်ခုကကြတော့ဒီကျမတို့ဒီနိုင်ငံတကာမှာလည်းရှိတယ်ဒီပြင်ပမှာဒီလူမှုစီးပွားလုပ်နေတဲ့သူတွေနဲ့ချိတ်ဆက်ပြီးတော့လုပ်တဲ့ကိစ္စတွေလည်းကြားဘူးလဲပေါ့เนาะဆိုတော့အဲ့တော့ဒီမှာဆိုလို့ရှိရင်လဲဥမာဒီလုပ်ငန်းတွေဘက်ကလည်းသူတို့ထိုက်တင်တဲ့ဟာပေးမယ်
ဒီလူကောင်းဖြစ်လာပြီဆိုတော့ဟာကို နားလည်ပေးရမှာလဲပြင်ပလူတွေရဲ့တာဝန်ရှိတယ်နောက်တစ်ခုကဒီလုပ်ငန်းတွေဘာတွေမှာလဲပဲဟိုထောင်တွဲမလို့ထောင်ကျမလို့ဆိုတဲ့ဟာမျိုးကိုမခွဲခြားပဲနဲ့သူ့ရဲ့ဟိုတမဲခံဝင်ကတိတော့ဘာလို့တော့ရှိမှာပေါ့နော်အဲ့လိုမျိုးနဲ့လုပ်ငန်းလေးဆက်လုပ်သွားမယ်နောက်တစ်ခုခုနပြောတဲ့လက်မှုတို့တမွေးဝမ်းကြောင်းတို့ဆိုတာကကြတော့ကို့အိမ်မာတွေနောင်လုပ်လို့ရတယ်ဆိုတဲ့အခါကျတော့သူများစီမလုပ်
Turo Ema, Tabaitanai Lome, Tamati Atema, Sasa Shini, Siwai loaded the Gonto loaded to the Galeve, Turo Tola di Dio, Turuna Sasabi, Low Lome, so ye. Oh, Yeshima, Kamalime, Navi, Tihale, Turua, Ti, Tokego, Tamuanam Chetavi, Tatalon, Turo Talina, Luxawalu, Yarebono, so Alu Ponga Muleu. Lolos and Maro, a soya to Kurele, Mayau, or a Yapa Puessi, she may now be long and lonely, Lurie, she may Nangan the Gar Puessi, she may bono, a low Puessi in it, a mere and chase be looked on or Nemiali, Amy, Lotte Mara. A decar or say Pine Sayabono, to row of Pusu, Pilton to A and E. Tiba. The room Nangan up to him down Lady Reganas or a Kaja or so that the gentons in the garden, Manning and Madroli, a match we build the loo. แต่ถั่วลายปูมันลงจงได้เพราะว่านะเพราะปูพี่แล้วจมูกจะได้จุลุบุเวเลยเพราะว่าอย่างต่อได้ขาสุดได้ขาจ้ะแล้วที่คุณเราสวยในใจได้เท่าไหร่ดูสีบัวนะเพราะสีใบใสอะคุณยืนดีกูลบผู้ยาจนเราเลยนั่งเงี้ยเลยสิอันนี้ทำยังมาเป็นลูกมัวร่ามีเนี่ยเช่นกันอย่างเก่าเลยแล้วมีต้นตะบีบ้าอ๋อสวัสดีที่ก้าวขึ้นไปเจ้าเลยเจ้าเจ้าสวัสดี ได้ปีอะมัวร่าที่เราชาในในในงานพี่เด็กผู้เรียนที่เราท่องในในงานพี่เด็กถ้าแค่ตาบัวร่าแบบเราจะสาวผู้เรียนเราท่องอ่ะที่ก็ว่าจะว่าเราค่ะที่ก็เสียใจอย่างลูเรียนเล็บแบบนี้อะไรค่ะพี่เด็กทุกคนลูเรียนใส่ใบใส่อะพี่เป็นแบบนี้อยู่แบบนี้อ๋ออายุส่วนนี้เด็กแต่ในวันนี้ใส่ใบใส่อะที่ก็พี่เป็นแบบนี้เนี่ยแล้วพี่เป็นแบบนี้ค่ะมาเลยวันนี้เนี่ยใส่ไปสิเยี่ยมยังเพราะเราจะวันนี้ค่ะสาวเราพี่มาส่วนนี้เราจะมาส่วนนี้ไปเลย ย่าวันนั้นดีนี่ก็สนิทกับจุดที่เบี้ยวเนี่ยแล้วตัวรู้มาที่สนิทเนี่ยจุดที่มึงเยี่ยงกูมึงบอกด้วยกูสัตว์นายพ่อยอุตัวชาวลายแล้วมันเนี่ยส่วนเนี่ยตัวท้องพ่อยงาดูบ้านน้องใจน้องจ่าดูดูยังน้องใจน้องจ่าดูท้องมาชาวนายพ่อยเนี่ยพ่อยเนี่ยแล้วข้าใจพี่มาชี้เลยแต่บอกว่าชี้เนี่ยนี่ในบ้านจ่าเนี่ยชี้นายเรามาพ่อยพ่อยเนี่ยเราไม่ส่วนแล้วไอ้ท้องพ่อยมันจริงย่าวันนั้นเป็นเรื่องมั้ย เออไอ้เนี่ยวันนั้นเดียวดีชินายเรามาเลยเป็นพัตตาดีสัตว์นายเลี้ยงนาดีสุยตุรุ่ยเอ็มมาบอกตุลาชามีบุนารุปตุรุปว่าตุรุเอ็มมามีดาวุเนตุรุปว่าช่วยพิจารณาบุตุรุกูเลยว่าเสพิสิมุอันยังอีจอยอ่ะเออตุรุอ่ะตุรุกูเลยอันยังอีจอยเนี่ยเลยวันนี้อ่ะเอ็มดีสาวชาวเมตุรุสาวชาวเมตุรุทั้งเดียร์เมตุรุพิวิมจางเลยเมตุรุจินตนาเรียบ่าวกูเออเสพิสิมุเนี่ยรูปสัตว์โลกเลย อ๋อสมารู้ว่าวันนี้สนิทวันนี้ที่ก้าวตามวันปีเดียวตามวันพ่อวันสนิทกูเลยพี่ยังเลี้ยงพี่อ่ะในส่วนนี้ยังส่วนนี้อ๋อในใจเลยวันนี้ที่ยังเป็นมามีตาสุนิตาตายานี่รู้ยังไหมยังใจเลยวันนี้ที่เก็บเป็นมาตัวเย็นลุงปังวันจีตายวันตัวชาวไปรู้เลยพ่อตุ๊ดตาตัวชาวบีรู้เลยปีนี้ยังดีกูเป็นบ้าพ่อตุ๊ดตาเนี่ยตัวชาวบีรู้ยังวันนี้ที่สิบแปดสายพี่ยังเลี้ยงตัวมาเที่ยวมาเชียร์จินจินอะไรสิบแปดสายพี่ยังเลี้ยงไหนไหมอะไรมาพู
ဒီအကျင်းဦးစီးဌာနရဲ့ပြည်ပြောင်းလဲစခန်းဆိုတဲ့အရာလေးတစ်ခုကအကောင့်တဲ့ပေါ်လာမယ်လို့ကျွန်တော်သတ်မိတယ်။ဒီမှာခုနောက်ဆုံးကတော့တသက်တန်းနိုင်ကိုဘေးကြည့်ချင်ပါတယ်။အကယ်၍များထောင်တဲ့ကအကျင်းသူတရားရောက်ကကျွန်တော်တို့ဒီစကားဝိုင်းကိုလာပြီးတော့ဆွေးနွေးပိုင်ခွင့်လေးများရမယ်ဆိုခဲ့ရင်သူပြောချင်ဒီမှာမျိုးသူတောင်းချင်ဒီမှာမျိုး သူရဲ့လက်ရှိထောင်ထဲအခြေအနေလေးကိုတက်တောင်းတတဖြစ်အောင်ဘယ်လိုလေးများလုပ်ပေးပါလားလို့ပြောချင်ပြတာမျိုးရှိလိမ့်မယ်လို့ထင်တယ်လေအဲ့ဒီဟာကဘယ်လိုပြောချင်တာလဲဘာများဖြစ်ချင်နေတယ်လဲလို့မတန်တန်လိုက်ကိုစားပြုစင်ပြီးလို့ရမလားတောင်းလေးရနေပြန်လာရင်လူတယောက်ကဒီလိုစကားဝိုင်းမှာလာပြောရဲဆိုရင်တော့ဘာပြောမလဲမှာကျမ်းမာရေးကိုသူတို့အတွက်လုံးကောင်းဆုံးစောင့်ရှောက်မှုပေးဖို့ပဲသူတို့တောင်းဆို
ลูกเอ็นลูกเอ็ดตัวลูกเป็นบัวไหมบัวอ่ะสาหายาเอ็นสาหายาเนี่ยมันปีมีแล้วท้องมันจะได้ไม่ชีแล้วก้นเราอาจจะมาเยอะเบสส่งช่วยยังไหวดิเอาไปบีฮะนอกจากแบบช่วยอีกบ้างแล้วที่มีส่วนอื่นอืมอันที่การเราคุณน้ามันมีเปลี่ยนตัวลูกอะไรโอ้เลือดด้วยโอ้มือวาระเนี่ยเลือดด้วยโอ้เตจังเนี่ยเทจันต้องโหลราบ้านเนาะ ไอ้คนน่าเปลี่ยนใส่ปั้นใส่ยาไอ้หายเลยไอ้ยี่ชีวะเนี่ยน่าจะคือว่าจะเรา
ပြောနေရုံနဲ့လည်းမပြီးဘူးပေါ့နော်လက်တွေ့မှာမြင်မြန်လောက်ဖို့ဒီအခြေအနေတွေစံတာလာတာနဲ့အမြဒီလူတွေရဲ့စိတ်ဓာတ်တွေလူဆွမ်းအားအရင်မြတ်တွေပေါ့အဲ့ထက်မှာတော့ပြီးတော့ဆုံးရှုံးနေရတာပေါ့နော်ဆိုတော့အဲ့တော့မြန်မြန်လေးဒီဟာကိုအကောင့်ထက်ပေါ်နေတယ်မှာတော့ဘက်ကလည်းဒီတက်နိုင်ရင်တက်နိုင်သလောက် ဝိုင်းဝန်းကူညီဖို့လဲအစီအစဉ်တွေရှိပါတယ်နောက်ပြီးတော့တခြားအဖွဲ့အစည်းတွေနဲ့ဆက်ဆက်ပြီးတော့လဲပဲဒီနေရာအနှံ့မှာပေါ့နော်အမှန်တော့တပြိုင်တည်းထက်လုံနိုင်ရင်တော့အကောင်းဆုံးပါပဲအဲ့တော့ဟိုဒီဟာအရေးပေါ်လိုအပ်နေတဲ့အခြေအနေတရက်လို့လဲထင်ပါတယ်ဟုတ်ဆီလူကြရဲ့ဒီမှာအားလုံးကိုကျေးဇူးတင်ပါတယ်ဒီတစ်ပတ်မဇိမာဒိုင်နာတီဗီရှိုးကတီဗီဆွေးနွေးသွားတဲ့အကြောင်းအရာတကတ
naibu, jebaga shire dure, belo kunyi naimele, nangeno anine belo muwara ne chapa bisawe tenele, belo achincha nyodami dure anine, belo asonga parile surau suri jike jaraba, achincha nyodami dure anine, lolo jema alo je zonga ro, dure ye, jema ye sao shamu, tongle ma jema ye sao shamu chindi, beda suware, belo sahara, tongle ga dure ye. Tangga cuy mulai sahara ha, ludiya udah biasa udah sahara mau khusyura. Nampu lo tangga ni biasa lajar ya kama di tangga mana aja, siapa sih yang sekitarnya? Nampu lo jenja, yudmi dia apa deh sura khazamu ni, di lo khazamu ni dekat nampu lo jom tuan naibu, sekian saya aku ni pemu. Nampu lo lupa aja mah, jalan cerdai ya tiga sura ga, terus mah tangga ni kan ni bilai deh, cuy cuy bahu tu dale. Dilo hari itu, tahun tuan masih desa kita, orang orang pergi bilai naik jamai soye. Tahun kan di Chola Bebe, aje tu aje cakap ambil tu milih ni ni, aku muka aku ni, pemandu khusyuk lah naik lembe. Tapi tahun aje tahun ni mah desa soye bela, bela ni aku tu dah guma, pergi gua meyaro, sura aje ni beli meja, aje tahun tuan mah gua, tengah beli luar ni, aku wah. Tapi buat jamu dengan di sini, nak atur yang begitu dari sini, nengah dah kau dia atur tapi, nampak ubi dia, belu ni ni cuci pang nampel, hari lu cuci pang siapa, belu tu lau, cuci dah ubi cuci pang ya cari sura begitu ramai ujat tu ada, nak belok betul mah, nak tadi ubi cuci pang mungkin belu cint tu lau, ati bina begitu ramai sura tu ada, biar tu biar dia awal, hari lu bija me, hari lu bija yang kau mesra usir itu ajaran.